forever ဆာရောဒီတင်းင်းဆာမှာအဖေဖေးကြီးတွေ့ရပါတော့ဖေးကြီးတော့ဟောကျွန်တော်လည်းဒီလောက်ကိုလို့ရှင်တာနဲ့ငါ့ရဲ့ဟောသွားဟောဖြစ်လာပြီသွားရှောက်ပါလားဆိုတော့အဲရှောက်မယ်ဆိုပြီးတော့အဖေရောမေရောမပြောဘူးအသွားဥမာဆဆပြန်အကင်လောက်ပြရတယ်ငါတို့အားရပါအကုန်ကော့ ACM လေးကျင်ပါလေးကျင်ပါပြီးတော့မှလုံးဝဟိုမှာလဲသွားပြိုင်တယ်သွားပြိုင်တာလဲဖေးကြီးမေတို့မပြောဘူးအပြန်လာတော့မှ forever ဆာဒီဇိုင်းနဲ့ဟာဘာကြီးလဲဆိုတော့ဟိုပြိုင်လာခဲ့ရပါတော့ပြီးလည်းပြီးတော့နော်နောက်3ရက်5ရက်လောက်နေနေရောဖုန်းဆက်တာရောင်း20ပဲပါပါပြီပေါ့နော်အဲ့ရနေစပြီးတော့မှဟို forever ဆက်ပြီးတော့မှ MRD4 အဲ့ talent အဖြစ်အနေနဲ့ဟိုဝင်လာတာပါအဲဝင်လာပြီးချင်းကျွန်တော် musical series ရိုက်တယ်ပေါ့နော် series နှစ်ခုရိုက်တယ်ဟိုကိုတော့အဲ့အားတော့ character လည်းမကအဆင်မပြေဘူးပေးဆိုကိုခန္ဓာကိုယ်ကြီးနဲ့အဲ့လိုကာပြီးသရှင်နေဆိုရတာဆိုတော့လေဟိုအဆင်ရလုံးမှာကျွန်တော်ပင်ပင်ဟမ်အဲ့ဒါမဟုတ်အဲ့ဒါမှဆိုရင်ပြောင်းလဲမှာအဲ့ဒါလည်းပြောဟုတ်တယ်အဲ့ဒါကျတော့ဘယ်မှာမကွယ်ဟိုဟာကျွန်တော် talent တွေကအများတကျွန်တော်ဒီ talent ပဲမဟုတ်ပါဘူးကျွန်တော်အမှုပညာလုပ်နေတာနည်းနည်းတော့လူတွေမဟုတ်လေအားလုံးဝါသနာတော့အဲ့လိုလုပ်ကြတော့ဘယ်လိုဖောက်ရမလဲပေါ့ငါဘယ်လိုဖောက်ရမလဲဆိုတော့အဲ idea လေးတစ်ခုပေါ်လာတာပေါ့နော်ကျွန်တော်နည်းနည်းအဲ့လိုဟာတပုံစံလဲနည်းနည်းအားရတော့ဒီ character နဲ့အလုံးကအဲ့လိုအရင်ဟွာဖြစ်အောင်မယ်ပေါ့ပြီးတော့မှနောက် character အစ်စ်ကိုပြောင်းမယ်ဆိုပြီးတော့ဟုတ်ကဲ့အဲ့ဝဲကိုဟုတ်တယ်ဟောစားစားစားခြင်းတော့စားပြီးရောလေအဲ့မှာစားပြီးရောလာကြည့်ရအောင်ဘယ်လိုဘယ်လိုတော့တော့ဟာတဲ့တော့ဟိုကျွန်တော်ကကျတော့ gym မှာဆော့တယ်လေပြီးတော့ gym ဆော့ရင်းနဲ့ဟိုအုံနောက်မှာအဲ့လိုဟိုတွန်းဟိုအရင်အားထည့်ပြီးတွန်းလိုက်အုံနောက်ဒီအမေးပါလာထိတာအဲ့အဲ့ထိတော့အခါနားလိုက်တာပေါ့နော်အဲ့နားရင်းနဲ့အေးဘွားလို့ဘာအဲ့တော့ကပြန်မွေးပြီးချင်းကျွန်တော်လုံးဝမရရအောင်မရရဆိုအဲ့လိုကော်ရီတာမကိုက်တာနဲ့ပါတော့ကိုအခုမှလည်းဆက်ဆက်ဝင်ချင်းဆိုတော့အဆင်မပြေရရှိတာပေါ့နော်အဲ့ဆိုင်းဆိုင်းနဲ့ပြောလို့ဟာသကော်ရီတာရင်းနဲ့အဲ့လိုဟောပြတော့ငါကြိုက်တယ်ပေါ့နော်ဟောဒီပုံစံနဲ့လည်းကိုနဲ့လိုက်တယ်လို့ကိုထင်ထင်တယ်ပေါ့နော်ဟာသကကျွန်တော်များလည်းကြောက်ကြတာဒရမာထက်တော့ချိုးပြိုင်ပါအဲ့ဒရမာဟုတ်တယ်ဒရမာတော့ကျွန်တော်အကြိုက်ဆုံးဒါမှတော့အကျေဆုံးဒါကကျွန်တော်နောက်ဆုံးလက်နဲ့ပေါ့ဟာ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 ဟိုဒီအမေအခန်းထဲမှာပဲဟို AC ပဲလို့အရင်ဟိုအရင်တိုင်မင်းမတိုင်မင်းဘူးအိမ်နဲ့ဟောကိုတယောက်တည်းလို့ရတယ်ကြိုက်တယောက်တည်းပဲသွားဟောဆိုတော့မေကြီးကလည်းဟိုညီမလေးကိုဟိုလုံးဝလုံနေရတော့နှစ်ယောက်ဆိုရင်သူလည်းယူရမှာလေဟောဟိုသူညီမလေးနဲ့ဟိုပို့ဒီပို့သူကကျွန်တော်တယောက်တည်းပဲနေတဲ့ရှိလေးကိုတယောက်တည်းပဲသွားတယ်ပေါ့နော်ဟုတ်ကဲ့အာသူတော့ပြိုင်တော့ကမောင်ရှိုးကဒီအိုင်တော့တော့ဟုတ်ကဲ့အာကျွန်တော်ပြိုင်တော့ကျွန်တော်ဟိုပြိုင်နဲ့ပြိုင်ပွဲအချိန်မှာပေါ့နော်ဟိုမေကြီးကဟိုညီတော်ညီမလေးကိုဖြစ်စင်ရင်သူကအခွေထုတ်ပေးမယ်ပေါ့နော်ခွေထုတ်ပေးမယ်ဆိုတော့ဟုတ်ဘူးလို့အခွေမထုတ်နိုင်ဘူးပေါ့နော်ဟိုပြိုင်ပွဲမြန်မာအီတို့ပြိုင်လိုက်မြန်မာအီတို့ဆိုတော့လုံးဝစောင်းရိုင်းမိုက်တဲ့ပြိုင်ပွဲကြီးပါဟိုပြိုင်နဲ့ဘွေနာရဖို့မလို့လူတီးဘူးပဲလို့ပဲလူကြည့်ပုံစံလူတီးပါရင်အဆင်ပြေပြီဆိုတော့မှအင်းအဲနဲ့ပြိုင်ပွဲအီတို့အဲ့လိုပြန်ရင်းမှန်းတယ်သူကအရှိတ်တစ်ခေါက်ပြန်သေးတယ်စီစဉ်2အဲ့မှာ तू ကဂရုံးနဲ့ဆိုတော့ तू ပြုတ်သွား season 3မှာဟာစင်ပြီးသွားပါတော့စင်ပြီးသွားပါဟုတ်ကဲ့ဟာ1 1နဲ့ပတ်ကြတော့ဟောဒီ character လေးတွေဘလို့ပွားလဲပြန်တော့ပါဘာလို့ပြောစက်တက်တဲ့အစ်စ်ခံရှိတာဘာချိုးတော့ तू တော့ဟဲ့ तू ဟိုဘယ်လိုပြောမလဲဝါသနာပဲပေါ့နော်ဝါသနာကပဲအိတ်စိတ်တွေဖုံးသွားတယ်လို့ပဲပြောရမှာပေါ့နော်ဟိုအရင်ရှက်တာတော့မရှိဘူးဒါပေမဲ့ကျွန်တော်အမျိုးတွေရှိအဲ့လိုအဲ့လိုဟိုအောင်ဖြစ်ဘူးဟုတ်ကောအပြင်ပါပဲ TV လာမှ TV ကြည့်ပြည်စားလို့ပြောပါဟာဘယ်လိုလုပ်ပြပါလဲမရှက်တယ်လို့မလုပ်တတ်ဘူးလေအဲ့လိုရှိတာပေါ့အဖေမေမာကြမ်းဟိုမဖြစ်ဘူးတိတ်ပြီးတော့လဲ advice ရောတိတ်မတောင်းဟုတ်တရားကြတော့ဘာမှခုမဆွဲတာဒီလိုပဲ plan ဝင်လုပ်နေဆိုတော့တောင်းတာစဉ်းစားပေးရတယ်ပါရောရှိတာအဲရှိတယ်သူဆိုရင်အခုတရှင်းအစ်စ်လုံးမာရေဆိုကျွန်တော်အကုန်ပြရပါတော့ဘာဘာဘယ်လိုကောင်းမလဲကျွန်တော်လည်း MDV ဘယ်သူနဲ့ရရင်လည်းဆောင်းရမ်းမိုက်မှာလို့လောက share ဖြစ်မှာလို့ဒီတရှင်းကဟိုအရင်ကောင်းနေ MDV မှာမပေါ့နဲ့ပါ냐ပေါ့နော်အဲသူကလည်းအခါကျရင်လက်ခံတယ်ဟုတ်ကဲ့ဟုတ်ကဲ့ကိုဒီမှာတော့ဆိုသူလည်းဒီလိုနေရာရောက်ဖို့ဟုတ်ကဲ့အများကြီးကြောက်ခက်ခဲ့ရတယ်ပရိုဂရမ်ကြီးတော့ခက်ခက်ခဲခဲပေါ့လေဟုတ်ကဲ့ဟိုဒါကျွန်တော်လေးကဒီလိုနေရာတနေရာနဲ့အလိုခက်ခဲမှာရက်တည်နိုင်တဲ့ပေါ်ဘယ်လိုလို့ကိုတယောက်ပြည့်တယ်ဝမ်းသာပါတယ်ဝမ်းသာဆိုတာကျွန်တော်ဒီနှုပညာအလုပ်ကျွန်တော်မောင်နှမရဲ့အားလုံးမှာ
နည်းမြန်လို့လုပ်တယ်ဆိုတော့ဝေဘန်သူကတော့ရှိမှာပဲလေဝေဘန်ဝေဘန်နဲ့သူရှိမှာလဲကျွန်တော်တို့ကနေရာတစ်ခုရောက်တယ်တော့ပြောလို့ရမှာဝေဘန်နဲ့သူမရှိရင်လူမသိကျွန်တော်မြန်မာနိုင်ငံမှာဘလို့ဖြစ်နေလဲဆိုတော့လူပြီလူသိပြီဆိုရင်လည်းဝေဘန်နဲ့သူကတော့ဟို proportion ကတော့အတူနေတယ်သူတို့ပြောလို့ရတယ်ပေါ့နော်အဲ့တော့ဟိုအဲအဓိကတိတ်ပြီးတော့ကိုအောင်းတော့တဲ့တိတ်မထဲပဲဆက်သွားကြပါเนาะအရင်ဝေဘန်နာယူပဲဟာတို့ကဆင်းလိုက်တာပြီးတော့ဒီမြန်မာနိုင်ငံအရှင်ကြီးအဲ့လိုဖြစ်နေဝေဘန်ကတော့ပဲပျော်ရမှာလို့ဖြစ်နေဟုတ်တယ်ဝေဘန်အရင်ကိုပြောနေပြီဆိုရင်ပျော်လိုက်တော့အောင်မြင်သွားပြီအဲ့စတန်ဒီအဲ့စတန်ဒီဟုတ်အမဆိုရတာဒီပေါ့ဒီ MDB လည်းသုံးဆောင်တယ်သူကဆင်းလက်ဆိုတယ်ကိုရာကောအရှင်ကြီးပါအဲ့လိုဆိုလို့အာရှိရနောက်ပိုင်းရှိရအတူတူဆိုမှာဟေးဘာလို့လဲရှာထုတ်ပြလာတယ်လားအဲ့ဒါအဲ့ဆိုရှိရနောက်ပိုင်းနောက်ပိုင်းပေါ့နော်ဟုတ်တစ်ချက်တစ်ပုတ်လောက်ဆိုပြပါလားချူရဆက်လို့လားဟုတ်အားဆိုကြည့်အခုဒါဂျီယောသူကလည်းအခုဒါကြားလည်းစပါလေနောက်ထပ်ကောဒီကို audition ဝင်လာတဲ့ slander တွေဘာတွေရှိလဲဘာတွေရောပြသက်ရှိရောက်ဖို့ရှိအောင်မလဲဟုတ်ကျွန်တော်တို့ဟိုပင်းတရားမှာဟိုဟွိုင်းယားဆိုတဲ့အကားလေးဟိုရှယ်လီရဲ့လက်စအဲ့လားအခု covid နဲ့မဟုတ်လို့ကျွန်တော်ပြန်လာတာပေါ့နော်ဒီမှာမတ်မဟုတ်ပါဘူးဟိုသူကကျော်ဆံမနေဆံမနေမဟုတ်ပါဘူးမဖြစ်ဘူးကျော်ဆံမနေရမယ်ဆံမနေရတယ်တော်တော်အမှန်ဆံမတော့ကျွန်တော်ကအကြောင်းသားရယ်ကျွန်တော်ကျော်အဲ့မှာအမွေအဲဆံမမှန်တယ်ပြောရအောင်နော်အဲ့ဒီကမှာသူ့ရဲ့အဲ့ဒီဇက်ကောင်တွေတော်တော်လိုက်တယ်အဲ့ကားလေးဆက်နေရအောင်ဘာလို့အရင်အနေနဲ့ကြည့်ရအောင်အဲ့ကားတော့ရင်အားရဟုတ်တယ်သူ့နဲ့တော်တော်လိုက်တယ်အဲ့ဇက်ကောင်ဟာသားပဲလားတော့ဟာတော့မဟုတ်ကျောင်းသားတော့မလို့ငုံွေလို့လေအဲ့လိုလှုပ်ရှင်ရေချောက်လို့ဆရာမလည်းပြေးမဆိုင်ဆရာမအချိန်လုံးနဲ့တော့လည်းပြေးမဆိုင်ကျောင်းသားတွေလို့ဟုတ်ကျောင်းသားတွေဆိုလို့အဲကျွန်တော်ကလည်းငွေကအဲ့လိုအစိုးရမှာပါတယ်ငွေကဆိုဆရာမဘယ်လိုဆရာမတော့ဘာလို့ဆိုကျွန်တော်ထိုင်နေတင်ငင်းလေးရောက်ခုံပဲပေးမယ်လို့ထားတာကျင်းသူရစဆူနေကိုရမဟုတ်စားအဆရာမဘာမှမပြောဘူးပြောနိုင်တယ်ဟုတ်အဲ့လိုဒီစိုးတာပါနော်ဘယ်ကာရီတာရမ်းဝင်အဲ့လိုကာရီတာကျွန်တော်ကတော့ဟာအေးစေးဟုတ်တယ်ပါအဲ့လိုအပိကြပါအောင်လို့ပေးတော့